မရန်ကုန်းမြို့နယ် MCC ခန်းမမှာကျင်းပတဲ့ကရင်ရိုးရွာချီပြပွဲအခမ်းအနားကိုနိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့ကရင်မြို့သားအစည်းအရုံးဒုတိယဥက္ကဋ္ဌဖရိုဆော့ကွက်ဒူဝင်းတို့တက်ရောက်ခဲ့ကြသလိုဝါနဲ့အင်တိုင်းရင်သားတွေကရင်မွန်ပဲခူးစတဲ့တိုင်းနယ်ပြည်နယ်တွေကတိုင်းရင်သားရဲရဝန်ကြီးတွေလည်းတက်ရောက်ခဲ့ပါတယ်နိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကလက်ချီပွဲဟာကွဲကွာနေတဲ့ဆွေမျိုးတွေပြန်လည်ဆုံစည်းနိုင်တာဖြစ်တာကြောင့်ပြည်ထောင်စုတိုင်းရင်သားတွေကိုပြန်ပေါင်းစည်းတာလို့ယူဆကြောင်းနဲ့ဒီပွဲတော်ဟာပြည်ထောင်စုစိတ်ဓာတ်ကိုအားပေးတာလို့ပြောပါတယ်ကရင်တိုင်းသားများရိုးရာရဆိုလို့ရှိရင်လက်ပြတွေပြန်ခေါ်တာနောက်ပြီးတော့ကွဲပြားသွားတဲ့လူမျိုးစုတွေတယောက်နဲ့တယောက်တည်အောင်လို့ဒီချီပြူလေးတွေပတ်ပြီးတော့ချီပြူကိုကြည့်ပြီးတော့တင်းတယ်တယောက်နဲ့တယောက်တည်အောင်လို့လှုပ်ထားဆိုတော့အဲ့ဒါတွေဘယ်ဘက်ကပဲချီချီပြန်လည်ပေါင်းစည်းမှုကိုကိုစားပြုတယ်လို့ပဲကျွန်မတို့လည်းယူဆပါတယ်လေပြာလေးဆိုတော့ပြန့်နေသွားတယ်ကျွန်တော်တို့ရဲ့တိုင်းတိုင်းကြီးကိုမောင်မမများကိုပြန်ပြီးဆုတာပဲဖြစ်ဖြစ်မြက်တွေ့ကြွဲကွာသွားခဲ့တဲ့ကိုယ့်ရဲ့ဆွေမျိုးမောင်မတွေကိုပြန်ပြီးတော့တွေ့ရတာပဲဖြစ်ဖြစ်ဒါဆုစည်းခြင်းရဲ့အင်ဒီတာပါပဲဒါကြောင့်မလို့ဒီပွဲတော်မှာကျွန်တော်တို့အားလုံးဆုံနေဆိုတာဟာကျွန်တော်တို့ပြည်တော်စုစိတ်ဓာတ်ကိုအားပေးတာလို့ကျွန်တော်တို့ဒီလိုပဲမြင်ချင်ပါတယ်ကရင်တိုင်းရင်းသားတွေမှာရှေးဘိုးဘွေးတွေကလေးကလက်ချီခဲ့တာဖြစ်ပြီးလက်ချီတာအသုံးမျိုးရှိပါတယ်။ဝါကောင်လမှာအဝေးရောက်မိတ်ဆွေတွေတွေ့ဆုံတဲ့လက်ချီပွဲမင်္ဂလာဆောင်တွေမှာပြုလုပ်တဲ့လက်ချီတာနဲ့သားသမီးတွေမျိုးတွေနေမကောင်းဖြစ်တဲ့အခါအဖိုးဘွားတွေကလက်ချီပေးတာဆိုပြီးရှိပါတယ်။လက်ချီပွဲမှာပါဝင်တဲ့ပစ္စည်းတွေဟာငိမ့်ညာရေးကိုအဓိပ္ပာယ်ဆောင်တာကြောင့်ငိမ့်ညာရေးကိုချစ်မြတ်လို့ပြီးထိမ့်သိမ့်တဲ့စိတ်ဓာတ်ကိုတမျိုးသားလုံးကဖော်ဆောင်ရမယ်လို့ KNU ဒုတိယဥက္ကဋ္ဌဖရိုဆော့ကွက်ဒူဝင်းကတိုက်တွန်းပြောကြားလိုက်ပါတယ်။လက်ချီပွဲမှာအသုံးပြုတဲ့အဆောင်ရောင်တွေထက်ကရေချီပြူဒါတွေကလက်ချီအတိတ်ပဲဆောင်တဲ့သဘောဖြစ်တယ်လိုအပ်တယ်လူသားမှာဒီမှာကျွန်တော်တို့တက်ရောက်တဲ့အတွက်ကြောင့်လက်ချီခြင်းအဖြစ်ကျွန်တော်ရင်းချမ်းရင်းကိုချစ်မြတ်လို့ပြီးတော့ထိမ့်သိမ့်တဲ့စိတ်ဓာတ်နဲ့တပြိုးတည်းလုံးကလည်းပေါ်ဆောင်ဖို့လိုအပ်ပါတယ်ဒါကကျွန်တော်တို့နိုင်ငံရဲ့လိုအပ်မှုရရင်းချမ်းရင်းကိုတပြိုးတည်းလုံးရဲ့အဓိကအင်္ဂါရတစ်ခုဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာလည်းကျွန်တော်တို့ပြန်လည်ပြီးတော့အမရစီပြုလုပ်ရယ်။ရန်ကုန်မြို့ဗဟန်းမြို့နယ်က၆တက်ကြီးဖေယားပြည်နယ်ကြက်တီဆောင်ကျောင်းမှာလည်းကျင်းရင်လူငယ်တွေဥဆောင်ကျင်းပတဲ့လက်ချီပွဲကိုပြီးခဲ့တဲ့26ရက်နေ့ကကျင်းပခဲ့ပြီးဒီနေ့ကျင်းပတဲ့လက်ချီပွဲဟာအစိုးရအဖွဲ့ရဲ့ပတ်မိုးကူညီမှုနဲ့ပထမဆုံးအကြိမ်ခံခံနာနာကျင်းပခဲ့တာဖြစ်ပါတယ်။ဒီကျင်းရင်ရိုးရလက်ချီပွဲဟာဘာသာရေးတွေနဲ့မသက်ဆိုင်ပဲရှေးဘိုးဘေးတွေလက်ထက်ကလေးကပြုလုပ်ခဲ့တဲ့ကရင်ရိုးရပွဲဖြစ်တယ်လို့ပွဲဖြစ်မြောက်ရေးကော်မတီဝင်ဗန္နာရေးမူစောတော်မိုးအေကပြောပါတယ်ကျွန်တော်ကိုယ်တိုင်လက်ခရီးရန်တက်ရောက်ပွဲအဲ့ဒါကြောင့်ငငယ်တော့ဆိုဒီလိုပွဲတွေမသိဘူးသိတဲ့အချိန်မှာလည်းဒီဗုဒ္ဓဘာသာရဲ့ပွဲတစ်ပွဲလိုပဲဒါပေမဲ့တကယ်တမိုင်းကိုကျွန်တော်တို့ပြန်လေ့လာလိုက်တဲ့အခါမှာဒါကဘာသာရေးနဲ့လုံးဝမသက်ဆိုင်တဲ့ပွဲတစ်ပွဲကျွန်တော်တို့လူမျိုးတွေရဲ့ delay တွေအဲ့လို delay တွေပေါ့နော်ကျွန်တော်တို့ရှေ့ဘိုးဘေးတွေကဒီဘက်ကုန်းမြင့်နေပါနဲ့စဉ်သက်လာခဲ့တယ်ဒီလိုမျိုးသူတို့တူးကိုတူးပြန်လဲတွေးကြတဲ့အခါမှာအမတ်ရစေဖို့အတွက်ချီဖြူဖွဲ့အမတ်သားတွေပြုလုပ်ခဲ့ကြတယ်အဲ့လိုမျိုးပေါ့ဒီလိုတွေကျွန်တော်တို့ပြန်တည်အောင်ကျွန်တော်တို့မှမဟုတ်ရန်ကုန်တိုင်းမှာနေထိုင်တဲ့ကရင်အားလုံးရန်ကုန်တိုင်းရဲ့ကရင်တွေလို့ရည်ညွှန်းလိုက်တဲ့ဘာသာရေးဆိုလဲဘာသာပေါင်းစုံကရင်တွေအားလုံးရည်ညွှန်းပြီးတော့အဓိကကျွန်တော်တို့ကရင်လူမျိုးအချင်းချင်းပြန်လဲပေါင်းစည်းဖို့ရည်ရွယ်ပြီးတော့ကျွန်တော်ပြုလုပ်တာပါကရင်ရိုးရဝါကောင်လချီဖြူဖွဲ့အခမ်းအနားတွေကိုကျင်းပြည်နယ်နေရာအတော်များများမွန်ပြည်နယ်နဲ့ထိုင်းနိုင်ငံတွေမှာခံခံနာနာကျင်းပပြုလုပ်ခဲ့ကြပြီးရန်ကုန်မြို့မှာတော့မြို့နယ်အဆင့်လောက်မှာပဲပြုလုပ်လေးရှိပါတယ်ဒီနေ့မှာခံခံနာနာပြုလုပ်တာကြောင့်ကရင်လူမျိုးတွေအများကြီးတွေ့ရပြီးနှစ်စဉ်ပြုလုပ်စေခြင်းနဲ့လို့ပွဲကိုလာရောက်ခဲ့တဲ့တန်လင်းမြို့ကမတ်ဝင့်ဝါခင်ကပြောပါတယ်ဟာရန်ပြောမိအောင်လူမျိုးစုစုစည်းအများကြီးပဲဆိုတော့လေတခါမှလည်းဟိုမှာဖြစ်ဘူးဆိုတော့အများကြီးဟိုရမ်းပြော်တာပေါ့ကိုယ့်လူမျိုးတွေအဲ့လိုမျိုးစီရင်တွေ့ရတော့အလုပ်တာတော့60ကျင်းမှာပဲအများကြီးလုပ်တာဒီမှာတော့အခုမှလုပ်တာဟုတ်အခုမှလုပ်တာဒါပထမဆုံးတင်လုပ်တာပေါ့ဒီမှာကတော့ငါဘာပြောပါအရန်ကောင်းပါတယ်ဟုတ်ရန်ကောင်းလဲဆိုတာလေမပြောက်သွားဘူးပေါ့ရိုးရအဲ့လိုမျိုးဟုတ်ရိုးရမပြောက်ဘူးဒီနိုင်ဆက်လိုက်ပြီးတော့လုပ်စေချင်တယ်ပေါ့နော်ဒီ MC ခိုင်းမှမှနေ့တိုင်းဟုတ်နေ့တိုင်းလုပ်စေချင်တယ်ပေါ့ဒီနေ့ကရင်ရိုးရချီဖြူဖွဲ့ပွဲကိုရန်ကုန်တိုင်းမှာရှိတဲ့လှေကူကော်မူဒွန်းတေအင်းစိန်စတဲ့ရန်ကုန်တိုင်းကမြို့နယ်တွေအပြင်ရန်ကုန်ရောက်ကရင်တိုင်းသား3000ကျော်လောက်လာရောက်ခဲ့ပါတယ်ခင်ဗျာ